ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ထိုင်းတာထိုင်းမဲ့ချန်နယ်ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါရရှင်။ဒီနေ့မှလည်းတောင်တန်းပြပကြီးကနေကျဲရကုန်တိုင်းကမှာအပိုင်းရှိကိုတင်ဆက်ပေးတော့မှာဖြစ်ပါရဲ့။ဆန်အင်းသခင်ကြီးရဲ့ရွေကလေကျုံးဝါကိုဖော်ရွေစာဆက်ဆံပြီးတော့သူတို့စပွဲမှာဝင်ရောက်ထိုင်စီတယ်။ပြီးမှသူဟာလေကျုံးဝါရဲ့စစ်မြစ်ကိုမသိမသာလေ့လာနေရင်တူမမိပါရီဟာဘသူများလဲဆရာကရောနာမည်ကြီးတယ်ရပဲလားလေကျုံးဝါကအမှန်တိုင်းမပြောဟောမှာအမှန်တိုင်းပြောခဲ့ပါကပီကင်းမျိုးလူတက်မှုတဲလွန်စာတွေပေါ်သွားနေနေဒါလို့ဆိုရင်ဆဲအင်းတခေကြီးရဲ့ရွေကသူ့ကိုဒုက္ခမပေးပြီမှလည်းသူ့ရဲ့ဒုစရိုက်လုပ်ငန်းထဲမှာပါဝင်လာအောင်စီယုံတို့မှာကိုချုပ်တင်တွက်ဆမိတယ်။ဒါကြောင့်သူကကျွန်တော်မိပါရီဟာကျွန်တော်ငငယ်လေးကတေဆုံးသွားတယ်လို့သိရပါတယ်။ကျွန်တော်ငငယ်လေးကယာရဲအဖိုးကြီးတယောက်ကခေါ်ပြီးတော့မွေးစားခဲ့တယ်။သူ့နာမည်ကပုတဲ့။သူကပဲတိုင်းပြည်သားကိုတင်ပေးတာပါ။အခုတော့သူလည်းမရှိတော့ပါဘူး။လေးကျောင်းဝါကသူ့ဘဝအမှန်ကိုမပြောဘဲမေးမယားပါဇာတဲ့တွေ့ကြုံရာကိုပြောနေတာဖြစ်ပါတယ်။ရဲ့ရွေရဲ့မျက်မှောင်အစုံကကျုံတက်သွားတယ်။လေကျုံးဝါရဲ့ဖြေကိုလုံးဝကျဉ်တ်ဟန်မတူပါ။သူကဆက်မေးပြန်တယ်။သူမကျူလူမျိုးကိုရောက်လာတာကရောအเจ้าကိစ္စရှိနေလို့လား။မရှိပါဘူးဗျာ။ကျွန်တော်ဝေးစားဖခင်ကြီးပုကွယ်လုံးပေးရင်တော့ကျွန်တော်လည်းရာထဲကိုပြစ်ပြီးတော့တိုင်းလောကထဲမှာပဲခြေဦးတရာလျှောက်သွားခဲ့တာပါပဲ။ကောင်းနေကောင်းနေဥရုငငယ်တော့ကလေဒီလိုပါပဲအရွယ်ရောက်တဲ့ကတိုင်းလောကနဲ့ရှောက်သွားခဲ့တာပါပဲတိုင်းပြည်သားကိုဝါသနာပါတာကတော့ကောင်းပါလေရဲ့ရွေကဝတ်ကြည်တန်းကြီးပြောလိုက်ပါလေပြီးမှသူကမောင်ရင်ကဥသားနဲ့လည်းမိတ်ဆွေဖြစ်နေပြီတိုင်းပြည်သားအစင်လဲမြင်နေဥကမင်းကိုလူလူချင်းချင်းဖိတ်ခေါ်ပါလေဥရုနဲ့တသက်လုံးနေသွားမယ်ဆိုရင်မောင်ရည်လေခြေတော်အိမ်တိုင်းဘဝကလွတ်သွားမှာပေါ့လေကျုံးဝါကကျွန်တော်တို့ဒုက္ခမရှာပါနဲ့ဦးရဲ့ကျွန်တော်ကိုယ်တိုင်ကခြေတော်မှာဘွေးပါနေလားမပြောတတ်ပါဘူးရှောက်သွားနေရတာပဲကျဉ်တ်တယ်ဒီမြို့မှာတရက်နှစ်ရက်နားပြီးရင်နောက်ပိုင်းဒေသကိုဆက်သွားဖို့အစီအစဉ်ရှိပါတယ်အေးလေမောင်ရင်ကမနေနိုင်ဘူးဆိုရင်တော့ဦးတို့ကအတင်းခေါ်မထားပါဘူးဒါပေမဲ့ရှမ်းဆိုင်အိဆိုတာကလူတိုင်းကရောက်တောင်ရောက်ခဲပါလေရောက်တုံတပတ်တန်ဒီနှစ်ပတ်တန်ဒီနေသွားဖို့တော့ဦးကဖိတ်ပါလေရောက်အောင်ကလည်းသူ့ကိုအတင်းဝင်ပြီးတော့တိုက်တွန်းပါလေနောက်ဆုံးမှာလေကျုံးဟွာကရှမ်းဆိုင်အိမှာနှစ်ပတ်တည်းနေထိုင်ဖို့ကတိပြုလိုက်ပါတော့တယ်ဆိုင်အိတခင်ကြီးရဲ့ရွေကရောက်ဟုံဘက်ကိုလှည့်ပြီးတော့ရဟောမိမိတ်ဆွေအတွက်တီးတဲ့အခန်းစီစဉ်ပေးလိုက်ပါသူ့အတွက်ဘာမှလိုလေသည့်မရှိပါစေနဲ့ကောင်းပါပြီဖေဖေပြောပြီးတော့ရဟွန်ကလေကျုံးဝါကိုခေါ်ပြီးခမ်းမဆောင်ထဲကထွက်ခွာသွားပါလေရဟွန်နဲ့လေကျုံးဝါတို့ထွက်ခွာသွားပြီးမရှိမနှောင်းမှာရရှာကလေအဲရန်ဆောင်ကထွက်ခွာသွားတယ်ရတိကြီးဟိုးဘုံထုံးကသူတို့ကြီးကြံတော့မှဆန့်အင်းတခင်ကြီးကိုပြောလိုက်တယ်။ဂိုင်းသူကြီးလေမျိုးနဲ့စကားပြောပုံကမရေမရာဖြစ်နေရဲ့။သူ့ကိုမယုံသင့်ကမဖြစ်မိဘူးလား။ဘယ်မဖြစ်ပဲနေပါမလဲရသေးကြီးဟုတ်ရဲ့။ဒါပေမဲ့ကျုပ်တို့ကလုံးလို့မဖြစ်ဘူး။ဂိုင်းအေးရထားရမယ်။ဤကြားရဲတိုင်းနဲ့ကျုပ်တို့ရဲ့ရက်ဆိုင်ရင်ကအမောင်လောကသားကြီးရဲ့ခေါင်းဆောင်တွေဖြစ်နေရဲ့။အခုတလောကျုပ်တို့ရဲ့လုံဆောင်ချက်တွေကိုတိုင်းလောကသားတွေကမျက်ချင်မပြတ်စောင့်ကြည့်နေကြရဲ့အခုဆိုရင်တိုင်းလောကသားအတော်များများကကျိုးလူမျိုးအနည်းတစ်ဝိုက်မှာလှုပ်ရှားနေတယ်လို့သတင်းရထားတယ်ဒီတငယ်ကဒီဆိုင်အင်းကိုဘာယူရဲချက်နဲ့လိုက်လာရဲဆိုတာကျုပ်တို့ကစိတ်ရှိရှိနဲ့စောင့်ကြည့်ရမယ်ရတိကြီးဟုတ်ပုံထုံးကခမားဆန္ဒရှိတွေသာလိုက်ရိုးရတာကျုပ်အလို့ဆိုရင်တော့ခုနတွေကတခါလေးရှင်းပြလိုက်ခြင်းနေပြီ။ပဲချီပုံကကြားဝင်ပြီ
ရတဲ့ကြီးတို့ဆန္ဒတင်မစိုးပါနဲ့တို့ကကျွန်တော်တို့လက်ခုပ်တွေရရှိပါတုံလို့တုံမောက်လို့မောက်လို့ရတယ်သူတိုင်းပြင်တာဘလောက်တော်မလဲတော်စမ်းပါအရေးကြုံလာရင်သူ့ကိုဘလို့ရှင်းရမယ်ဆိုတာကျွန်တော်မှအစီအစဉ်ရှိပြီးသားပါအဲ့ဒီချိန်မှာလက်ချောက်ခိုင်းသူကြီးခုန်ရှန်ကခမ်းမဆောင်တဲ့ကိုရေးကြီးတုတ်ပြဝင်လာတယ်ပြီးရနေခိုင်းသူကြီးရရွေကိုတစုံတစ်ခုတီးလို့ပြောလိုက်တယ်ရရွေရဲ့မျက်နှာကတိတိတသာကြီးပြတ်သွားတယ်သူကရတဲ့ကြီးဟုတ်ပုံထုံးနဲ့ပဲချီဖုံးကိုတော့မနှုတ်ဆက်နိုင်ဘူးဝုန်းကနေထပြီးတော့လက်ချောက်ခိုင်းသူကြီးခုန်ရှန်နဲ့တူခမ်းမဆောင်တဲ့ကထွက်ခွာသွားပါတယ်အခုဆိုရင်ခမ်းမဆောင်အတွင်းမှာရတဲ့ကြီးဟုတ်ပုံထုံးနဲ့ပဲချီဖုံးတို့သာလျှင်အောင်ဆင်းဆင်းနဲ့ကြံခဲ့တော်တယ်သူတို့နှစ်ယောက်ကတယောက်မျက်နှာတယောက်ကြည့်ပြီးစိတ်ပြတ်တဲ့အမူအရာနဲ့ခေါင်းကိုခါရမ်းလိုက်ပါတယ်ရက်ဆန်အင်းရဲ့ဧည့်သည်တော်ဖြစ်ရောက်ရှိနေတာသုံးရက်ခန့်ပြည့်ခဲ့လေပြီဆန်အင်းအမူရန်းတွေကသူတို့အဆအဆအရာရာလိုလေလေမရှိအောင်ဆောင်ရွက်ပေးကြတယ်ရန်ဟွန်ကဒီသုံးရက်အတွင်းတနေ့ကိုတစ်ချိန်သူကိုလာရောက်တွေးဆုံပြီးတော့အလဘတလဘပြောဆိုနေတတ်တယ်။သူရဲ့စကားဆုံးမှာရန်ဆိုင်အိမ်မှာအမြဲတမ်းနေထိုင်သွားဖို့စီယုံစမယ်ဖြစ်ပါလေ။လေကျုံးဟွာကတော့ရန်ဟုံရဲ့စီယုံမှုကိုဝိလေချောင်ဘက်ပြောလွတ်တတ်တယ်။အခုလေမနက်ကတချိန်လာရောက်တွေးဆုံသွားပြီးဖြစ်ပါလေ။ညနေပြီဖြစ်ပေမဲ့လေမအိပ်ဖြစ်သေး။ရောက်တဲ့ရာရာတွေးမိလေ။သူရဲ့အိမ်ခန်းမှာတော့ပိုးမီးအိမ်တွေကထိန်ထိန်ကြီးနေတယ်။အပြင်ဘက်မှာလှကထိန်ထိန်သားလျက်ရှိနေပါသေး။သူကတွေးရင်တွေးရင်ကရဟုန်နဲ့ရောင်စန်းသိန်းငယ်ညီနောင်သုံးဖို့လို့အကြောင်းလျှောက်သွားတယ်။ရဟုန်ကသိန်းငယ်ညီနောင်သုံးဖို့လို့စီကအဖိုးတန်ပစ္စည်းတစ်ခုကိုလွတ်ယူခဲ့တာကိုမိမိကသိရှိထားတယ်။အဲ့ဒီအဖိုးတန်ပစ္စည်းကဘလို့ပစ္စည်းဖြစ်ပါမလဲ။မိမိကဒီနေ့တိုင်းလောကတွေကိုမထင်မှတ်ပဲနဲ့ရောက်ရှိလာခဲ့ခြင်းကလေရှောက်ပါတဲ့အဖို့တန်ပစ္စည်းကြောင့်ဖြစ်ပါရဲ့အဲ့ဒီပစ္စည်းကတောင်ပြတန်းကလာရောက်ပကြီးကားပါအခုချိန်ထိတောင်ပြတန်းကလာရောက်ပကြီးကားနဲ့ဆက်လျင်ပြီးသတင်းစကားကိုမဆိုရဘဲအမိနာမသုံးဆွဲခိုးတိုင်းကိုတော့မကြားဘူးသေးပါရှောင်ရင်နဲ့တွေ့ရှိပြီးတဲ့နောက်မှာတော့မြေခွေးပြန်တောင်းချာမှာအဖိုးတန်ရှားပါတဲ့ပစ္စည်းတစ်ခုအမျိုးကိုကြားခဲ့ဘူးလေ။အဲ့ဒီပစ္စည်းကရှောင်းရင်ရဲ့လက်ဝယ်မှာရှိနေတဲ့တိမ်လွာကြောက်စိမ်းဖလားပဲဖြစ်ပါတယ်။သူကတွေးနေရင်ကအတွေးကခြားခြားလဲနေတယ်။သူကမထင်မှတ်ပဲဗတင်းပေါက်အပြက်ဘက်ကိုအတိတ်ပဲမှဲ့စွာလှမ်းကြည့်မိတယ်။ဗတင်းပေါက်နဲ့မျက်နှာချင်းဆိုင်အိမ်ခေါင်းမိုးပေါ်မှာလက်ကနေလှုပ်ရှားသွားတဲ့လူရိပ်တံတစ်ခုကိုတွေ့မြင်လိုက်ရတယ်။သူအတိတ်အာရုံမှာမတင်ငါစိတ်တွေစိုးမိုးသွားတယ်။နေရကယုံချင်းထားပြီးဗရင်းပေါက်ကခုန်ထွက်လိုက်တယ်။တစ်ဆက်တည်းမှာပဲလူရိပ်တံတွေ့မြင်ရတဲ့အိမ်ခေါင်းမိုးပေါ်ကိုခုန်တက်လိုက်တယ်။အိမ်ခေါင်းမိုးပေါ်ရောက်တာနဲ့စောစောကလူရိပ်တံကိုလှမ်းပြီးတော့မြင်လိုက်ရတယ်။လူကျုံးဟွာကတွေ့မနေတော့ပဲအဲ့ဒီလူရိပ်နောက်ကိုပြေးလိုက်သွားတယ်။အဲ့ဒီလူရိပ်ကခေါင်းမိုးအစုံကိုရောက်တာနဲ့အောက်ကိုခုံဆဲလိုက်တယ်ခဏကြာမှလေကျုံးကလေအဲ့ဒီအစုံကိုရောက်ပြီးတော့ခုံဆဲလိုက်တယ်ရှေ့ကလူရဲကအကြောင်းအရောထက်မြက်သူဖြစ်ပါလေသူအောက်ကိုခုံဆဲနေခြေတံကအနေငယ်အတန်ထွက်သွားတယ်ဒီမှာလူရဲကပြင်းနေရင်ကတုတ်ငနေရက်ပြီးတော့နောက်ကိုပြန်လှည့်လိုက်တယ်ဘာလုပ်လဲအဲ့ဒီလူကလေတဲ့အုပ်အုပ်နဲ့မင်းရင်လောင်းဝါးချက်တစ်ချက်ရိုက်ချလိုက်တယ်။သူ့ရဲ့ရိုက်ချက်ကအတွင်းအားပါလာတာနဲ့လေကျုံးဟွာကကမန်းကန်းဘေးကိုခုံရှောင်လိုက်ရတယ်။သူကချက်ချင်းပဲအဲ့ဒီလူကိုလှမ်းကြည့်လိုက်တယ်။လာရောင်နဲ့အဲ့ဒီလူရဲ့မျက်နှာကိုထင်ထင်ရှားရှားတွေ့မြင်ရတယ်။အဲ့ဒီလူကအသားဖြူဖြူနှရွက်ကားကားနဲ့ရှောက်ကြပီသားရဲ့ရုပ်လက္ခဏာရှိပါ रे သူအသက်ကတော့30မြောက်သားရှိမယ်လို့ခန့်မှန်းရ रे
လေကျုံးဟွာကအဲ့ဒီသူကိုကြည့်ရင်လေးတန်းနဲ့ပြောလိုက်တယ်ခမဘာကြောင့်ရက်ဆိုင်ဝင်းနေကိုအရန်စုံဝင်ရတာလေအကြောင်းရှိရင်ဝင်းကောင်မှုကိုပြောပြီးဝင်လဲရတာပဲအခုလိုခိုးဆောင်ခိုးဝဲဝင်လာတော့တရားရောက်နေတွေ့သွားရင်ခမပြက်တနာတက်သွားနိုင်တယ်လေကျုံးဟွာကရန်ဆိုင်အိမ်မှာအဆောက်များစွာချထားမှာကိုကြိုတင်ခံမမ်းမိပါ रे ဒါကြောင့်သူကအဲ့ဒီလူကိုသဘောရိုးနဲ့ပြောလိုက်ခြင်းဖြစ်ပါ रे ဒါကြောင့်ဆိုရင်သူနဲ့မဲချင်းဆိုင်တွေ့ရသူကအမောင်လောကသာမဟုတ်နိုင်ကြောင်းခံမမ်းမိတာနဲ့စေတနာနဲ့ပြောလိုက်တာဖြစ်ပါ रे အဲ့ဒီလူကအံ့အားသင့်ဟန်နေခမားဒီဆိုင်ကလူမဟုတ်ဘူးထင်တယ်ကျုပ်ကခုံးလုံးကားကြောင့်စိတ်ကြီးပါအဖေါ်ငါးယောက်လည်းပါလာတယ်သူတို့ကဒီလေးရောက်နေကြပြီအရေးကြီးတဲ့ကိစ္စရှိလို့ကျုပ်တို့အရေးဆုံးပြီးဝင်လာခဲ့ကြတာပြီဒီတော့ခမားနဲ့မဆိုင်တဲ့ကိစ္စမှာကျုပ်ကဝင်မတားပါနဲ့ကျုပ်စကားကိုနားမထောင်ဘူးဆိုရင်တော့ခမားကဒုက္ခရောက်သွားလိမ့်မယ်လေကျုံးဟွာကလက်တလုံးဘယ်လိုဆုံးဖြတ်ရမလဲမသိပဲဖြစ်သွားတယ်အဲ့ဒီအချိန်မှာလူတယောက်လမ်းလျှောက်လာတဲ့ခြေတံကိုမထက်မပဲကြားလိုက်ရတယ်။လေကျုံးဟွာကအော်ဟစ်မှန်သွင်းတဲ့ချက်ပြုတ်ရင်စိတ်ကြီးစီခုံဝင်လိုက်ပါရဲ့။စိတ်ကြီးကလေကျုံးဟွာရဲ့အမတ်တမန်လှူရှားမှုကြောင့်ကြောင်နေတယ်။ဟဲ့လူကြောင်မနေနဲ့ခမားနဲ့ကျုပ်ဟန်ဆောင်တိုက်နေမှာဖြစ်မယ်။နှုတ်မဆိုကျုပ်ကတန်တရားတွေဝင်လာလိမ့်မယ်။လေကျုံးဟွာကပြောလိုက်တော့စိတ်ကြီးကလည်းကောင်းပြီလို့ဆိုပြီးတော့သူတို့ကပြင်းထန်တဲ့လက်ွက်တွေနဲ့အပြန်အလှန်တိုက်ခိုက်နေကြတယ်။တိုက်ကွက်ပေါင်း10ခွက်ခန့်အကြာမှာနောက်ဘက်ကအတန်တန်ထွက်ပေါ်လာတယ်။အကိုလေးခမားကဧည့်တယ်ပဲ။ဝဲပြီးအနစ်နာမခံပါနဲ့။ဒီကောင်ကျွန်တော်ပဲကြည့်ရှဲလိုက်ပါမယ်။အဲ့ဒီအတန်ကိုလေးကျောင်းကကောင်းစွာမှတ်မိနေတယ်။အတန်ရှင်ကငကားသာပဲချီဖုံပဲဖြစ်ပါရဲ့။လေကျုံးဟွာကစိတ်ထဲကကြိတ်ပြီးဝမ်းသာသွားပြီးအော်ဟစ်မှန်သွင်းတဲ့ပြည့်ရင်နဲ့မတ်ကိုလွှားကနေခုံဆုပ်လိုက်တယ်။ပေးရတဲ့သူကအနည်းမှရှိတဲ့ဝတ်တစ်ချပင်ကြီးတစ်ပင်အောက်မှာတွားရောက်ရပ်တန့်နေလိုက်တယ်။စိန်ကြီးနဲ့ပဲချီဖုံတို့ကမျက်နှာချင်းဆိုင်အနေထားရက်လျက်ရှိနေကြတယ်။ပဲချီဖုံကနောက်ကျောင်းမှလွေပိုးထားတဲ့ရှေးဟောင်းငကားသားကိုဆွဲထုတ်လိုက်တယ်။သားတော်ကလာရအောင်မဖွေးဖွေးလက်သွားရင်သူ့ရဲ့သားကရှေးဟောင်းသားဖြစ်တာကြောင့်လားမသိရိုးရိုးသားတွေတက်ကိုအသွားပူရှိရင်ဒါအတူစိန်ကြီးကလည်းသူ့ခါမှာပတ်ထားတဲ့ဇာဘုတ်ကိုဆွဲဆလိုက်တယ်ပြီးရနေဇာဘုတ်ကိုလေထဲမှာတွှဲွှဲွှဲမြင်အောင်ရိုက်နဲ့ချလိုက်တယ်စိန်ကြီးကပဲချိဖို့ကင်နေရှေးဟောင်းငကားသားကိုမြင်လာနေလက်ကနေမေးလိုက်တယ်ခမားကထုံးထိပ်ရေးအိုင်မာနေတယ်ပဲချီပုံမဟုတ်လားဟုတ်တော့ဘာဖြစ်လဲမင်းကျုပ်ကိုသိနေရဲဆိုရင်အตาကြီးအဖမ်းခံလိုက်ပါငါကမင်းရဲ့တက်တာရတက်တာချောင်းကိုအများကြီးလုပေးနေပါလိစိန်ကြီးကဟားတိုက်ရဲမောလိုက်တယ်ပြီးမှပဲချီပုံမင်းတခြားလူကိုလှည့်စားလို့ရချင်ရမယ်ငါကတော့လှည့်စားမယ်မကြံနဲ့အဖမ်းခံမှုတင်တာကငါမဟုတ်ဘူးကွာမင်းမင်းကတိုင်းလောကမှုမဲ့မြအတော်များများလုပ်ခဲ့ပြီဒါကိုတို့ကတရင်အတိအကျရထားတယ်ထုံထိန်ရှိအိုင်ပတ်ဝန်းကျင်ကလူတွေကမင်းကိုအသေးရရအရှင်ရရလိုချင်နေကြတယ်အခုပဲဒုစရိုက်ကောင်းဆောင်ရန်ရွှေနဲ့ပေါင်းပြီးတော့မင်းဘာလို့လုပ်နေရပြီလဲပဲချီဘုံကနှကန်းတစ်ချက်မဲ့လိုက်တယ်မင်းကငါနဲ့စကားပြောဖို့အဖက်တန်တဲ့ကောင်မဟုတ်ဘူးပြောပြောဆိုဆိုပဲချီဖုံးကစိန်ကြီးကိုဓာတ်ချက်ခုနှစ်ချက်တိတိအသုံးပြုပြီးကြမ်းကြမ်းတမ်းတမ်းဝင်ရောက်တိုက်ခိုက်လိုက်တယ်ဓာတ်ချက်တွေကတွက်လက်မြန်ဆန်နေသလိုပြင်နာသားလေးပါလာတယ်စိန်ကြီးကပဲချီဖုံးရဲ့ဓာတ်ချက်တွေကိုအထင်မသေးဘူးမာသူကနောက်ကိုမတိမသာဆုပ်ပြီးရှောင်တင်းရင်ကြာဖို့နဲ့ပြန်လဲတိုက်ခိုက်လိုက်တယ်သူ့ရဲ့ကြာဖို့ရိုက်တံကပဲချီဖုံရဲ့ဦးကောင်မျက်နာတို့ကို
ဦးတီတိုက်ခိုက်လိုက်တယ်။ဒီမှာပဲပန်းချီဖုံရဲ့တိုက်ကွက်တွေကအနေငယ်တုတ်ဆိုင်သွားတယ်။စေကြီးကကြာဘော့တိုင်းပြည်သားကိုတစ်ဖက်ကန်းခတ်တက်မြောက်သူဖြစ်ပါတယ်။သူကလက်စည်းတင်ပြကြာဘော့တိုင်းခွက်ကရန်သူကိုအချိန်နဲ့မျှဒုက္ခပေးနိုင်ပါတယ်။ကြာဘော့ရိုက်ချက်တစ်ချက်တည်းနဲ့လက်ကိုအပြောင်းလဲလုပ်ပြီးတော့တိုင်းခွက်ဆဲခွက်အထိပြောင်းလဲတိုက်ခိုက်နိုင်တယ်။သူ့ရဲ့ကြာဘော့တွေကဦးကောင်းကိုလာတော့မလို့နဲ့မျက်နှာကိုရောက်လာတတ်တယ်။ဘဲဘက်ကိုချိန်ရပြီးရိုက်လိုက်တယ်ထင်ရပေမဲ့လေရုတ်တရက်ညာဘက်ကဝင်လာတတ်တယ်။သူ့ကြာဘော့ကိုရှောင်တင်းရတာကအင်မတန်မှခက်ခဲလာတယ်။အခုလေပဲချီဖုံးကတိုက်စစ်ဆင်ရဲတဲ့ကြာဘော့ရိုက်ချက်ကိုရှောင်တင်းနေရတာနဲ့တိုက်အားပြုတ်နေတယ်။ပဲချီဖုံးကကြာဘော့ကိုဓားနဲ့ခုတ်ဖြတ်ဖို့ဆုံးဖြတ်လိုက်တယ်။သူကခံစစ်နဲ့တိုက်စစ်ပေါင်းဆက်ပြီးစိန်ကြီးရဲ့ကြာဘုတ်ကိုဓာတ်နဲ့လိုက်ကပ်ပြီးတော့ခုတ်ဖြတ်လျက်ရှိပါ၏စိန်ကြီးမှာကြာဘုတ်မရှိပါကသူအတားစီရတော့မယ်မဟုတ်ပါလားစိန်ကြီးကပဲချီဖုံးရဲ့အကြံကိုသိရှိသွား၏ဒါကြောင့်ကြာဘုတ်ရိုက်ချက်ကိုတတိထားအသုံးပြုနေရ၏လေးကျောင်းခွာကတော့နေရောင်မှာငူးငူးကြီးရက်ပြီးတိုက်ပွဲချိန်နေကိုအခဲခံနေတယ်။တိုင်းကွက်ပေါင်း90ကျော်လာတဲ့အခါစေကြီးရဲ့လိန်စုသွေးကြောကိုလက်တစ်ပြက်ငကားသားနဲ့ထိုးသွင်းလိုက်ပါ၏။စေကြီးကလန့်ပြန်သွားပြီးကိုကိုစောင်းချပေးလိုက်ရ၏။ဒါပေမဲ့ပဲချီဖုံးရဲ့ဓားချက်ကလက်ပြက်သလိုမြန်ဆန်လာ၏။စေကြီးကအဲ့ဒီဓားချက်ကနေဘယ်နည်းနဲ့မှလွတ်နိုင်တော့မှာမဟုတ်မဲလေကျုံးဟွာကကြည်နေရင်သိလိုက်တယ်။လေကျုံးဟွာကစိန်ကြီးကိုအကူအညီပေးဖို့ဆုံးဖြတ်လိုက်တယ်။ဒါကြောင့်သူကလက်ဝါးမှာအတွင်းအားအပြစ်ထည့်ပြီးစိန်ကြီးကိုရိုက်ချလိုက်တယ်။လေကျုံးဟွာရဲ့လက်ဝါးလေဟတ်နှုံးအားကပြင်းထန်လာ၏။စိန်ကြီးကလေဟတ်တဲ့ဒဏ်ကြောင့်ဘေးကိုသုံးလေးဖက်ဂျုံးပြန်လွင့်ဆင်သွား၏။ဒါပေမဲ့ပဲချီဖုံးရဲ့ဓားချက်ကအလွယ်တကူပဲလွတ်မြောက်သွားခဲ့ရ၏။စေကြီးကချက်ချင်းပဲနေရကမတ်တက်ထားရလိုက်တယ်။လေကျုံးဟွာကိုဖြတ်ကနေတစ်ချက်လှမ်းကြည့်လိုက်တယ်။သူ့အသက်ကိုလေကျုံးဟွာဝန်းကယ်လိုက်ကြောင်းသူကောင်းကောင်းသိလိုက်တယ်။သူကပဲချီဖုံးနဲ့ဆက်လက်တိုက်ခတ်ခြင်းမပြုတော့ဘဲအဲ့ဒီနေရကလက်ကနေပြေးထွက်သွားပါရဲ့။ပဲချီဖုံးကစိန်ကြီးနောက်ကိုလိုက်ဖို့စိတ်မကူပဲလေကျုံးဝါစီကိုရှောက်သွား၏ပြီးမှသူကပြုံးပြပြီအကိုလီရဲ့အတွင်းအားပညာကတိတ်ကိုအစွမ်းထက်ပါလားဒါကြောင့်လေရန်ဟုန်ကအကိုလီရဲ့တိုင်းပညာကိုတဖွာဖွာချီးကျူးနေတာကိုညီလေးတော့အခုမှပဲလက်တွေ့ကြည့်ရှုခွင့်ရတော့တယ်ဒါပေမဲ့အကိုလီအတွေ့အကြုံနှုတ်နေသေးတယ်အခုလိုလှုပ်လိုက်တဲ့အတွက်ရန်သူကိုပြေးခွင့်ပေးလိုက်သလိုဖြစ်သွား၏လေကျုံးဟွာကစိတ်မကောင်းစွာနဲ့ဟုတ်တယ်ကျုပ်တကယ်ပဲစိတ်မကောင်းဖြစ်မိတယ်အမှန်တော့ကျုပ်ကခမည်းကိုဝန်းကူညီခြင်းစုံနဲ့အခုလိုလုပ်လိုက်တာပဲအကျိုးမရှိတဲ့အပြင်အနောက်ရှက်ဖြစ်သွားရပြီဒီအတွက်စိတ်မကောင်းဖြစ်မနေပါနဲ့နောက်အတွေ့အကြုံရင့်ကျက်လာတဲ့အခါဒီလိုအမားမျိုးဘယ်လုပ်မိတော့မလဲစိတ်ကြီးထွက်ပြေးသွားလို့လည်းကိစ္စမရှိပါဘူးသူ့ဖော်ရည်လည်းအခုလောက်ဆိုရင်အဖမ်းခံနေရပြီအကိုလေးအနားယူလိုက်ပါမနှက်ပြန်ကြရင်အကိုလေးစီကိုကျွန်တော်လာတွေ့ပါဦးမယ်ပဲချီဖုံးကဒီလိုပြောပြီးတော့လေကျုံးဟွာကိုတစ်ချက်ပြုံးပြလိုက်တယ်ပြီးရနေအဲ့ဒီနေရာကခြာကနေလက်ထွက်သွားတော့တယ်လေကျုံးဟွာကတော့စိန်ကြီးကိုသူဝေကူလိုက်တဲ့ကိစ္စကိုပဲချီဖုံးကရဲမိသွားခြင်းမရှိဘူးလို့ထင်မှတ်ပြီးစိတ်ထဲမှာကြိတ်ပြီးတော့ဝမ်းသာသွားတယ်အမှန်ဆိုရင်ပဲချီဖုံးကတိုင်းလောကအတွေ့အကြုံရင့်ကျက်နေသူဖြစ်ပါ၏လေကျုံးဟွာရဲ့လောက်ရက်ကိုကောင်းစွာသိရှိသဘောပေါက်လိုက်တယ်ဒီမျှမကလေကျုံးဟွာနဲ့စိန်ကြီးတို့တိုက်ခိုက်နေခြင်းကအမှန်တကယ်တိုက်ခိုက်နေခြင်းမဟုတ်ဘဲဟန်ဆောင်တိုက်ခိုက်နေခြင်းသာဖြစ်ကြောင်းကိုလည်းပဲချီဖုံးကကောင်းစွာသိရှိလိုက်တယ်ဘာကြောင့်ပါလဲအဲ့ဒီအချက်ကရှင်းရှင်းကြီးဖြစ်ပါ၏
ဒီကျောင်းဝါနဲ့စိန်ကြီးတို့တိုက်ခိုက်ကြစဉ်ကပြင်းပြင်းထန်ထန်တိုက်ခိုက်ကြတာမှန်မိမယ်လေတယောက်နဲ့တယောက်ထိခိုက်မှုရှိအောင်ရှောင်းတိန်တိုက်ခိုက်နေရကိုမိကရက်ချီနေရင်ပဲချီဖုံးကမြင်နေရတယ်ဒါပြင်းဒီကျောင်းဝါနဲ့စိန်ကြီးတို့တိုက်ခိုက်ကြစဉ်ဘသူမှအတွင်အားထဲမတုံးကြရကိုလေသတိပြုမိရင်ဒါကြောင့်သူဓာချက်နဲ့စိန်ကြီးဒုက္ခရောက်တော့မယ်ဆဲစဲဒီကျောင်းဝါကသူ့ကိုဝင်ရောက်ကူညီသလိုနဲ့စိန်ကြီးဓာချက်မထီအောင်ကူညီလိုက်ခြင်းဖြစ်ကြောင်းလည်းသိရှိလိုက်ရတာဖြစ်ပါတယ်ဘဲချီဖုံးကဒီကျောင်းဝါနဲ့အခွဲခွာမိတစ်ချက်ပြုံးပြသွားခဲ့တယ်အဲ့ဒီအပြုံးရဲ့နောက်ွယ်မှာကောက်ကျစ်ဆင်းလဲမှုတွေကိန်းဝင်နေတာကိုတော့ဒီကျောင်းဝါအရေးမိလိုက်ပါဒီကျောင်းဝါကစာအိမ်အစီပိုင်းလာရောက်ပြေးပေါ်တဲ့မနက်စာကိုသူ့ရဲ့အိတ်ခမ်းမှာပဲစားတောက်လိုက်ပါတယ်မနက်စာစားတောက်ပြီးရနေအနားယူမေးဆက်မယ်လို့တွေးတောကြံစီမိစင်ပါပဲပဲချီဖုံးကအဖို့တယောက်နဲ့တူသူ့ရဲ့အိတ်ဆောင်ကိုရောက်ရှိလာတယ်ဒီကျောင်းဝါကပဲချီဖုံးတော့ကအဖို့ကိုတစ်ချက်အကဲခံကြည့်လိုက်တယ်အဲ့ဒီလူကအသက်ငယ်ရွယ်သူဖြစ်ပြီးရုပ်ရည်ခန်းသားသူဖြစ်တယ်။ယောက်ျားပိသားသူလည်းဖြစ်တယ်။ပဲချီဖုံးကလူချင်းတွေ့တာနဲ့သူနဲ့ပါလာတဲ့အဖို့ကိုလေကျုံးဝါနဲ့မိတ်ဆက်ပေးလိုက်တယ်။သူဟာစီချွန်းနေတာချင်းကျောင်းမှာတရင်တုံးနေတဲ့ဆရာတော်ကွန်စင်ရဲ့တပည့်လူကျက်မှာနားရုံးကမှရန်ဆိုင်အိမ်ကိုရောက်လာတာပါ။ကျွန်တော်ကအကိုကြီးကြောင့်ပြောပြတော့သူဟာအကိုလေးနဲ့တွေ့ကျင်တယ်မဲရှိဖြစ်ကျင်နေဆိုလို့ခေါ်လာတာပါလေကျောင်းဝါကခေါင်းကြီးပြုံးပြပြီကျုပ်ပေါ်အခုလိုခင်မင်းစိတ်ရှိတဲ့အတွက်အထူးပဲဝမ်းသာပါတယ်အဲ့ဒီနောက်သူတို့သုံးယောက်ကအတန်ကြာအောင်တိုင်းလောကအကြောင်းရောက်တဲ့လာရပြောပြကြတယ်လူကျန်ကစကားပြောဆိုရီမွန်သူဖြစ်ပါတယ်သူမျက်နှာကအငြင်းရန်ပြုံးနေတတ်တယ်လေကျောင်းဝါကလည်းသူကိုပြန်လဲခင်မင်မိရင်စကားပြောနေကြစင်ပါပြီအစေပါတယောက်ရောက်ရှိလာပြီလူကျင့်ကိုစိုက်အင်းသခင်ကြီးကတွေ့လို့ကြောင့်ပြောပြီးလူကျင့်ကအဲ့ဒီအစေပါနဲ့လိုက်ပါသွားရတယ်ပဲချီဘုံကတော့ကြမ်းခဲ့လူကျင့်ကထွက်သွားရနေလေကျုံးဝါကမေးလိုက်တယ်ခါတိုင်းဆိုအကုန်ရန်ကျုပ်စီကိုရောက်လာပြီဒီနေ့ရောက်မလာပါလားရှောင်းအောင်မှာကိစ္စရှိလို့ကျူလူကိုသွားတယ်အခုလည်းပြန်မရောက်သေးဘူးမကြခင်ပြန်ရောက်တော့မှာပါနားကစိန်ကြီးဆိုတဲ့သူနဲ့ပါလာတဲ့အဖို့ငါးယောက်ဆိုတာဖမ်းမိလိုက်တာဒီကျောင်းဝါကမေးလိုက်တော့ပဲချီဖုံးကခေါင်းငိတ်ပြီးရန်ဆိုင်အိမ်နဲ့ဝင်လာတဲ့လူတွေကလွတ်ပြီးတော့ထွက်ပြေးနိုင်တဲ့သူအင်မတန်နေအခုလည်းစိန်ကြီးရဲ့အဖို့ငါးယောက်ကိုမိထားပြီးသူတို့ကိုကျေးလိုက်တယ်မှာထဲထားတယ်။အကိုလီရဲလိုက်ကိုရောက်ဘူးလေရှိအောင်လိမ့်လာတဲ့သဘောမျိုးနဲ့တွားကြည့်ပါလား။ကျုပ်တယောက်တည်းသွားရင်ဆက်အိမ်ကတမျိုးထင်နေမှာပေါ့။အကိုလီလိမ့်လာခြင်းနဲ့ဆိုရင်ကျွန်တော်လိုက်ခဲ့ပါမယ်။ပြောပြီးတော့နှယောက်သားအိတ်ဆောင်ကထွက်ခဲ့ကြတယ်။လေကျုံးဝါကလမ်းဆောင်ရင်တဲချီဘုံကိုစူးစမ်းသလိုမေးလိုက်တယ်။ခေါလုံခိုင်းရလူရီဟာဘာကြောင့်ဒီဆိုင်ရင်ကြီးကိုခေါဆောင်ခေါ်ဝဲဝင်လာခဲ့ရတာလဲတိုင်းလောကဒီလိုပါပဲအများနဲ့တယောက်နဲ့တယောက်ရန်ညိုးဖွဲ့နေကြတယ်တိုင်းလောကသားချင်းမပြောနဲ့ညီကိုချင်းတော့ရန်ညိုးဖွဲ့ကြသေးတာပဲဆန်အီတခင်ကြီးကအရှိန်ဝါကြီးတယ်ဘာမဆိုပြက်ပြက်သားသားလှုပ်တက်တယ်သူ့ကိုကြည်ညိုလေးစားတဲ့သူရှိတယ်လို့အထင်မြင်မှားပြီးတော့ရန်ညိုးဖွဲ့ကျင်တဲ့လူတွေရှိတာပေါ့ခေါလုံကိုင်းကလူတွေဘာကြောင့်ခိုးဝင်လာရလဲဆိုတာကျွန်တော်ကကာယကံရှင်မဟုတ်တော့မပြောတတ်ဘူးပဲချီပုံရင်စိတ်ထဲမှာကြိတ်ပြီးတော့ပြုံးမိရင်ဒီချီကျုံးရင်မင်းကသိရတာနဲ့မသိချင်ရောင်းဆောင်နေပြီမင်းငါကရိပ်မိပြီးသားပါမင်းဟန်ဆောင်ကောင်းနေဆိုတာငါအဲ့နေတလို့ရှိပါသေးရဲ့ဒီအတွက်မင်းကတစ်ချိန်ချိန်မှာအသေးဆုံးနဲ့သိရမယ်။ပဲချီဘုံကဒီကျောင်းဝါပေါ်မှာအထင်လွဲလျက်ရှိနေပါတယ်။သူကဒီကျောင်းဝါနဲ့
ခေါင်းတော်ခိုင်းဝင်တို့ကအဆက်အသွယ်ရှိရမယ်လို့တွက်ဆထားတယ်။ဒါကြောင့်အထက်ပါလူမျိုးကျိန်းဝါလိုက်တာဖြစ်ပါရဲ့။ဆိုင်းအင်းသခင်ကြီးဟာအခုဖမ်းမိထားတဲ့လူတွေကိုဘလို့အပြစ်ပေးမှာလဲ။လေကျောင်းဝါကပဲချီဖုံးကသူ့ဘောအထင်လွဲနေတဲ့ကြားမှာနောက်ထပ်အထင်လွဲစရာစကားတွေနဲ့ဘေးကွန်းထုတ်လိုက်ပြန်တယ်။အမှန်ဆိုရင်လေကျောင်းဝါကတိုင်းလောကအတွေ့အကြုံနုနေသေးတယ်။အခုလိုကိစ္စမျိုးမှာကိုနဲ့မဆိုင်ကဝင်မှုမသိမှာ။ဒါပေမဲ့သူကပဲချီဖုံးကိုလူရင်းသဘောထားပြီးသူသိလို့တဲ့အချက်ကိုသဘောယူနဲ့မေးလိုက်တာဖြစ်ပါလေ။ပဲချီဖုံးကတော့အဲ့ဒီမိကွန်းကြောင့်သူ့ပေါ်ပို့ပြီးတော့မယုံသင်ကဖြစ်ရတယ်။လေကျောင်းဝါကိုရန်သူတူဦးကလွတ်လိုက်တဲ့တရှိုးလို့လေတစ်ထက်ကြမဲ့ယူသွားတယ်။ဒါပေမဲ့ပဲချီဖုံးကလေကျောင်းဝါကိုမယုံသင်ကဟန်မပြပါ။သူကစိတ်ရှည်လက်ရှည်ရှင်းပြလိုက်ပြန်တယ်။ဆိုင်းအင်းတခင်ကြီးကသဘောထားကြည့်ပါလေ။ပြဿနာဖြေရှင်းဖို့အတွက်ခေါင်းလုံးကိုင်းကြိုကြီးကိုဖိတ်ခေါ်มาပါ။ယတနာပြေးလေတာနဲ့ဖမ်းထားတဲ့လူတွေကိုကိုင်းကြိုကြီးလက်ထက်ပြတ်အပ်လိုက်มาပါ။လေကျုံးဟာကဘာမှစမမေးတော့ပါ။သူတို့နှစ်ယောက်ကစကားမဆိုဖြစ်ကြပဲ။ကိုယ်ကောက်တဲ့လမ်းကလေးတိုင်းဖြည်းဖြည်းမှန်မှန်လျှောက်လာခဲ့ကြတယ်။လေကျုံးဟာကမရဘူးတဲ့နေရာဖြစ်တာနဲ့ပတ်ဝန်းကျင်ခြေနေကိုမျက်စီမအားရအောင်အကဲခတ်တယ်။ပဲချီဖုံးကသူ့ကိုအကဲခတ်နေတာကိုတော့မှသူကသတိမထားမိပါ။လေကျောင်းဝါရဲ့အမူအရာတွေကပဲချီဖုံးဖို့တန်တရာတစ်ခုပြီးတစ်ခုတိုးပွားလာရတယ်။ကောက်ကွေးတဲ့လမ်းကလေးဆုံးသွားတာနဲ့ရှေ့မှာဝေယုံတော်တစ်ခုကိုတွေ့ရတယ်။ဝေယုံတော်မှာကြောက်ခဲလမ်းတစ်ခုရှိပါသေး။ကြောက်ခဲလမ်းအဆုံးမှာကျောင်းဖြူသားနဲ့တိဆောက်ထားတဲ့အဆောင်တစ်ဆောင်ကိုတွေ့ရတယ်။အဲ့ဒီအဆောင်ရဲ့ဒကမာကြီးကိုပိတ်ထားတယ်။လေကျုံးဝါတို့ကျောင်းခဲလမ်းကလေးထိပ်ကိုရောက်တဲ့အခါကျောင်းဖြူသားအဆောင်ထဲကဖျားဝတ်ပြူသားထွက်ပေါ်လာတယ်။ပဲချီဘုံကကျောင်းခဲလမ်းထိပ်မှာရပ်လိုက်တယ်။ပြီးရနေကျောင်းဖြူအဆောင်အုံကိုလှမ်းကြည့်ရင်လမ်းစုပ်ပေါ်ရကပြားလေးတစ်ပုဒ်ကိုရေးရွတ်လိုက်တယ်။လေကျောင်းဝါကသူ့ကိုနားမလည်နိုင်စွာကြည့်ရင်လွက်ကနေမေးလိုက်တယ်။အကိုပဲချီကိုကြည့်ရတာတခုခုကိုလမ်းဆွေးနေတယ်လို့ပဲ။အကိုပဲချီမှာလမ်းစရာလေးတွေရှိနေပြီထင်တယ်။ပဲချီဘုံကရွက်လက်စာကပြားကိုရက်ပြီးတော့လေကျောင်းဝါကိုရှက်ပြုံးပြုံးပြလိုက်တယ်။ဒီအဆောက်အုံထဲမှာဘသူနေလဲဆိုတာအကိုလေသိလား။ကျောက်ကအခုမှရောက်လာတဲ့ရန်ဆိုင်ရဲ့ဧည့်သည်ပဲမသိပါမလဲသိစေချင်ရင်အကိုပဲချီဖုံးပြောပြပေါ့ဒီဆိုင်အင်ကိုကျောက်ဖြူအင်လို့ခေါ်ရဲပြရန်ဆိုင်ရဲ့သခင်ကြီးရပ်ရည်ရဲ့ဇနီးနေတယ်အဖွားကြီးဟာဒီကျောက်ဖြူအင်မှာပဲနေတယ်တနစ်ကြလို့ဆိုင်အင်အပြင်ကိုတစ်ခါမထွက်ဘူးအဲ့ဒီလိုနေလာခဲ့တာက18နှစ်တောင်ရှိလာခဲ့ပြီဒီကျောက်ဖြူဆိုင်အင်ဝင်းအတွင်းကိုဘသူမှဝင်ခွင့်မရှိဘူးဝင်းသားနဲ့တေးတန်းခတ်လိုက်တာပဲလေကျုံးဝါကအဲဩသွားမိတယ်ဘာဖြစ်လို့လဲဗျာပဲချီဖုံးကမချီပြုံးပြုံးလိုက်တယ်ပြီးမှသူကရှင်းပြတယ်ဒီအဆောက်အုံကိုကြောက်ဖြူဆန်အင်လို့ခေါ်တယ်လို့ဝယုံတော်တစ်ဝိုက်ကိုတော့ဝစိမ့်ရိတ်တာလို့ခေါ်တယ်ဗျာလွန်ခဲ့တဲ့18နှစ်လောက်ကတခင်ကြီးရရွေလို့လည်းမရစကားများကြတယ်။ဘလို့ကြောင့်နဲ့များရေးဆိုတော့ကြုံလည်းမသိဘူး။အဲ့ဒီအချိန်ဟာစပြီးတခင်ကြီးရရွေရဲ့ဇနီးဟာဝစင်းရီတောင်မှာပြောင်းနေခဲ့တယ်။ပြီးတော့ကြောက်ဖြူဆိုင်အင်ကိုတွားဖို့မပြောနဲ့ဝစင်းရီတာထဲကိုတော့သူ့အစေပါနှစ်ယောက်နဲ့သူ့သမီးရန်ရှာကလွဲရင်ဘသူ့ကိုမှဝန်ခွင့်မပြုဘူး။လုံခဲ့တဲ့3နှစ်လောက်ကရှမ်းဆိုင်ရဲ့အစေပါတယောက်ကဝစင်းရိတ်တာဝင်းနေကိုဝင်းမိတယ်အဖွားကြီးနဲ့တွေ့သွားတယ်အစေပါကရှမ်းတခင်ကြီးခိုင်းတာရှိလို့ဝင်တာဆိုတော့ခွတ်မလို့ဘူးနောက်တနေ့မနေ့မှာဝါတော်အပြင်ပတ်မှာ
အစေပါရဲ့အလောင်းကိုတွေ့လိုက်ရတယ်။အဲ့ဒီတည်းကဘူးမမဝင်ရတော့ဘူး။လေကျုံးဝါကပဲချီပုံရှင်းပြတာကိုစိတ်ပါဝင်စားစွာနားထောင်နေရင်ပဲချီပုံကဆက်ပြောပြန်နေ။ကျုပ်ကငငယ်လေးကဆက်အင်းတခင်ကြီးရဲ့တမန်လောင်းဖြစ်ရာသားချင်းခံခဲ့ရတဲ့သူပါ။ကြောပြီးတော့သူကလေကျုံးဝါကိုကြည့်လိုက်တယ်။လေကျုံးဝါကအံ့ဩဟန်နဲ့သူ့ကိုပြန်ကြည့်တယ်။ပဲချီဖုံးရှင်နဲ့တမျိုးတမျိုးခံစားလိုက်ရတယ်။ဒါပေမဲ့သူကဆက်ပြောပြန်တယ်။ရရှာနေကျုပ်ကတယောက်နဲ့တယောက်တန်ရုံးစဉ်အင်မတန်ကြီးကြပါလေ။ဒါပေမဲ့အဖွားကြီးကကျုပ်ကိုကြည့်ဦးမယ်။သူသဘောကျမှပေးစားနိုင်မယ်လို့ပြောခဲ့တယ်။ဒါပေမဲ့ကျုပ်ကိုအခုထိတခါမှခုံမကြည့်သေးဘူး။ဒီအတွက်ရရှာရောကျုပ်ပါစိတ်ဆင်းရဲနေရတယ်။လေကျုံးဝါကသူ့ကိုကြည့်ရင်အကိုပေးချီဟာရုပ်ရည်နဲ့ချော်ရင်ရေချင်းနဲ့ရှိရင်ပြီးတော့ငငယ်လေးကဒီဆိုင်အင်ကြီးမှာနေခဲ့တာဆိုတော့တယောက်သဘောတယောက်သိနေကြတာပဲ။ဒါတော့အဖေကြီးကဘာဖြစ်လို့သဘောမတူတာလဲ။ပေးချီဖုံးကမျက်နှာမကောင်းစွာပြန်ပြောတယ်သဘောမတူလို့ကန့်ကွက်တယ်ဆိုရင်ကျုပ်ကသူ့တို့ကိုလွန်ဆန်ဝတ်နေလို့မဟုတ်ပါဘူး။ဒါပေမဲ့ကျုပ်ကိုကြည့်မယ်ဆိုပြီးခေါ်လည်းမတူဘူး။ဘာမှလည်းမပြောဘူး။ကျုပ်ခံရခက်တယ်ဗျာ။ဒါဆိုရင်အဖွားကြီးကတော်တော်ရက်ဆက်တာပဲ။သူ့သမီးအပြိုကြီးဘဝနဲ့နေသွားရမှာ။ तू ကကြည့်ရသလား။အဖွားကြီးဘလောက်တင်းခံနေနေ။ရရှာရတာခမားကိုနှစ်သက်မယ်ဆိုရင် तू ကတီးခံနေမှာမဟုတ်ပါဘူး။အကောင်းဆုံးအကြံပေးချင်တာတခုတော့ရှိတယ်။အကြံကောင်းညံကောင်းများဆိုရင်ပြောစမ်းမှာအကိုလီဟာခမားကိုယ်တိုင်ကြောက်စံအင်းနဲ့ဝင်ပြီးတော့အဖွားကြီးနဲ့တွေ့ပြီးအကျိုးအကြောင်းညှိနှိုင်းကြည့်ပါလား။ပဲချီဖုံးရဲ့ခန္ဓာကိုယ်ကတစ်ချက်တွန်းခါသွားတယ်။အထဲဝင်လိုက်ကျုပ်တည်သွားမှာပေါ့။အဖွားကြီးကတိတ်ပြီးတော့စိတ်ဆက်တာ။ဘသူမျက်နှာကိုမှထောက်တာမဟုတ်ဘူး။တိုင်းပညာတက်တာလည်းမပြောနေတော့သူတိုင်းပညာကိုမပြောနေသူအစေပါမလေးနှက်ရောက်တော့မှကျွန်တော်ထဲတိုင်းပညာထက်တယ်လေကျုံးဝါကပဲချီဖုံးကိုကြည့်ပြီးတော့စိတ်မရှိသလိုဖြစ်သွားရတယ်ဒါကြောင့်သူကဒါလောက်တတိကြောင်နေလေခမဒီကိစ္စကိုမေ့ထားလိုက်ပေါ့ဗျာပဲချီဖုံးကဒေါသထောင်းမနေထွက်သွားမိတယ်အဲ့ဒီအချိန်မှာကျင်းစီတန်တစ်ချက်ကဝေးစီစွာနဲ့ကြောက်စံအိမ်ကထွက်ပေါ်လာတယ်ကျင်းစီတန်ကလေကျုံးဝါဖို့တာယာနာပြောပဲဖြစ်ပေမဲ့လည်းပဲချီဖုံးဖို့ထိတ်နဲ့ခြောက်ကြားပေါ်ရဖြစ်သွားတယ်သူကစောစောကဖြစ်ပေါ်လာတဲ့ဒေါသစိတ်တောင်မှကြက်ပြောက်ငက်ပြောက်ကွဲပြောက်သွားရတယ်သူကလေကျုံးဝါကိုကမန်းကရန်ပြောလိုက်တယ်အကိုလေးလာမြန်မြန်သွားကြရအောင်တော့ကြအစေခံမလေးတွေမြင်သွားလို့ကျုပ်တို့ဘောတန်တရားဖြစ်နေအောင်မင်းပဲချီဖုံးကပြောပြောဆိုဆိုလေကျုံးကလက်ကိုဆွဲပြီးတော့ဝစိမ့်ရိတ်တာရှိကထွက်လာခဲ့တယ်မကြပါတစ်ပင်နဲ့ထူထက်စွာပေါက်နေတဲ့တောအုပ်ကလေးတဲကိုရောက်လာတယ်အဲ့ဒီနေရာကဝစိမ့်ရိတ်တာနဲ့အတော်ကိုလှမ်းသွားပြီဖြစ်ပါတယ်ပရိသတ်များရှင်နောက်နေ့မှလေတောင်တန်းပြပကြီးကားနဲ့ကျေတဝန်တိုင်းသမားအပိုင်းဆက်ကိုထပ်မံတင်ဆက်ပေးသွားမှာဖြစ်ပါ යි အားပေးနှားဆင်ခဲ့ကြတဲ့အတွက်ပရိသတ်များအားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ်ရှင်